အားလုံးမင်္ဂလာပါရှင်။ plmyanmar channel ကနေပြန်လည်ကြိုဆိုပါရစေ။အခုဆမကအခုသင်ခန်းစာအသစ်ပေါ့နော်။သင်ခန်းစာအသစ်ကကြတော့ဒီ Java GUI နဲ့ပတ်သက်တဲ့သင်ခန်းစာအသစ်ကိုတက်မှာဖြစ်ပါတယ်။အဲ့တော့ကျွန်တော်ဒီ Java GUI နဲ့ပတ်သက်တဲ့ program တွေကိုဆမကရေးတဲ့အခါမှာဆိုရင်ဆမကဟိုနော် NetBeans IDE ကိုအသုံးပြုပြီးတော့ရေးမှာ။ဆမဒီအရှိက Java basis program တွေကိုစမ်းတော့တောက်ချောင်းဆမပါ IDE ကိုသုံးခဲ့တာလဲဆိုရင် Eclipse IDE ကိုသုံးခဲ့တယ်။အခုဆမဒီ Java GUI နဲ့ပတ်သက်တဲ့ program တွေရေးတဲ့အခါမှာဆိုရင်ဆမက NetBeans IDE ကိုသုံးမယ်။ဒီသင်ခန်းစာကကြတော့ဒီ NetBeans IDE ကိုဘယ်လို download ဆွဲမလဲဘယ်လိုအသုံးပြုရမလဲဆိုတဲ့သင်ခန်းစာကိုကျွန်မပို့ချပေးမှာ module 2ရောက်မှကျွန်မ GUI ဆိုတာပါလဲ GUI နဲ့မှာဘယ်လိုမျိုးအဲ့ဒီသင်ခန်းစာရဲ့ကျွန်မ module 2ရောက်မှဆက်ပြီးတော့ကျွန်မရှင်းမယ်အခုကျွန်မတို့တို့ NetBeans IDE ကို download ဆွဲရအောင် download ဆွဲဖို့အတွက်ကျွန်မဒီ browser လေးကိုတစ်ချက်ဖွင့်မယ်Okay, browser မှာကျွန်မအခုပေါ့နော် download ဆွဲမယ် net ပေါ့နော်အခုကျွန်မဒီ NetBeans ဆို download ဆိုရဲဒါလေးကိုကျွန်တော်ဒီ search box မှာရိုက်လိုက်မယ်ပြီးသွားရင်ကျွန်တော်ဒီမှာ netbeans.apache.org ဆိုဒီ link လေးတိုင်းတစ်ချက်သွားမယ်ဟုတ်ပြီဒါကလက်ရှိ current Apache NetBeans ရဲ့ version ပေါ့နော်ဟုတ်ပြီလက်ရှိlatest version ကိုလည်းကျွန်တော် download ဆွဲလို့ရပါတယ်ဒါပေမဲ့ကျွန်တော်တို့ဒီပေါ့နော် latest version မဟုတ်ဘူးဆိုတော့ဒီ older version ကိုချက်ကြည့်မယ်ကျွန်တော်ဒီမှာ older အောက်ကိုနည်းနည်းဆွဲလိုက်မယ် older ready ဆိုတဲ့ဒီမှာ final mode ဆိုတဲ့ button လေးကိုတစ်ချက်ကလစ်လိုက်မယ်ဟုတ်ပြီနော်ကျွန်တော်တို့ကအဲ့တော့အခုဒီမှာပေါ့ဆိုတော့ဒီ NetBeans IDE ကိုကျွန်မ download ဆွဲပြီးတော့ installation မလုပ်ခင်ကိုယ့်ရဲ့ဆမှာဘာကပထမဆုံး installation လုပ်ပေးရမလဲဆိုရင် Java GTK ကို installation လုပ်ပေးရမယ်ဟုတ်ပြီနော်အဲ့တော့ကျွန်တော်ဒီ Java GTK installation လုပ်နည်းကိုကျွန်မကဒီ Java basis programming သင်ခန်းစာတွေကိုပို့ချတော့ကအဲ့ဒီသင်ခန်းစာက module တစ်ခုအနေနဲ့တင်ထားပြီးသားဖြစ်ပါတယ်ကျွန်တော်တို့က Java Eclipse IDE ကိုပဲNetBeans IDE ကိုပဲဒီ IDE တွေ installation မလုပ်ခင်ကျွန်တော်တို့ကိုအသုံးပြုတဲ့ OS ပေါ်မှာဆိုတော့ဘာကိုပထမဆုံးအနေနဲ့ installation လုပ်ထားရမလဲဆိုရင် Java GTK ကို installation လုပ်ထားရမယ်။ဆမကကြတော့ Eclipse IDE ကိုအသုံးပြုတုန်းကတည်းကဆမရဲ့ဆမ Java GTK က installation လုပ်ပြီးသားဒီဆမရဲ့ channel မှာလေ့လာနေတဲ့လေ့လာသူတွေအားလုံးကလည်းဆမအရှိကတည်းကပေါ့နော်ဒီသင်ခန်းစာတွေလေ့လာနေတဲ့သူတွေမှာလည်း GTK က installation လုပ်ပြီးသားဖြစ်နေလိမ့်မယ်။အဲ့တော့ကျွန်တော်ထပ်လုပ်ဆရာမလို့ဆိုတော့နောက်ထပ်အခု NetBeans IDE ကို download ဆွဲမယ်ဟုတ်ပြီအဲ့တော့ဆမကဒီမှာဒီ version တွေတဲကဆမကဘာကို download ဆွဲလဲဆိုတော့ဒီပေါ့နော်12.4 ဒီ version လို့ဆမ download ဆွဲလိုက်မယ် download button လေးကိုတစ်ချက်ကလစ်လိုက်မယ်ဟုတ်ပြီဆမကဒီ software တွေပေါ့နော်ဘယ် software ပဲဆမတော့ download ဆွဲအမြဲတမ်းကိုအသုံးပြုတဲ့ OS နဲ့ကိုက်နေတဲ့ software တွေကို download ဆွဲရတယ်။ကျွန်မက Windows OS ပေါ်မှာဒီ NetBeans IDE ကိုအသုံးပြုမှာဖြစ်တဲ့အတွက်အခုအပေါ်ဆုံးက Apache NetBeans 12.4 EXE file ကိုကျွန်မ download ဆွဲလိုက်မယ်။သူ့ကိုတစ်ချက်ကလစ်လိုက်မယ်။ဟုတ်ပြီနော်။ကဲဒါဆိုရင်ကျွန်တော်တို့က download ဆွဲနေလိုက်မယ်။ကျွန်မဒီ download ဒီကိုကျွန်မအစအဆုံးပြီးတဲ့အထိမပြတော့ဘူး။ဘာလို့လဲဆိုတော့ကျွန်မကြိုပြီးတော့ download ဆွဲထားပြီးသား။ဟုတ်ပြီနော်။ကြိုပြီးတော့ download ဆွဲထားပြီးသားဖြစ်တဲ့အတွက်ကျွန်မဒီ downloadပေါ့နော်စမိုက်ဒီ download ထဲကိုတစ်ချက်သွားကြည့်လိုက်မယ် sorry အခုဒီမှာစမအောက်မှာ download ဆွဲတယ်เนาะဒါလေးကိုစမ pop လုပ်လိုက်မယ်ဘာကြောင့်လဲဆိုတော့စမ download ဆွဲပြီးသားဖြစ်နေတဲ့အတွက်အဲ့တော့စမ download ဆွဲထားတဲ့ပေါ့နော်အနေရာလေးကိုတစ်ချက်သွားမယ်ဒီမှာပါလဲဆိုတော့ဒီမှာ Apache NetBeans အခုဒီ EXE file လေးရလာပြီဒါကိုကျွန်တော် right click ထောက်ပြီးတော့ run as administrator ဆိုပြီးတော့ installation လုပ်ရုံပါပဲဘာမှမခက်ပါဘူးဘာမှလည်းမခက်ပါဘူးဆိုတော့ဒီသူ့ထဲမှာဘာ setting မှလည်းရှင်းစားမလို့ပေါ့နော်အဲ့တော့လွယ်တာဖြစ်တဲ့အတွက်ကျွန်မကတဆင်ချင်းဒီ installation လုပ်တာကျွန်မကမပြတော့ဘူးကျွန်မက installation လုပ်ပြီးသားကျွန်မရဲ့ installation လုပ်ပြီးသားเนาะအကယ်၍ဘာခက်ခဲရှိရင်တော့ကျွန်မ installation လုပ်ပြမှာပဲဒါပေမဲ့ဘာမှခက်ခဲမရှိဘူးအရှင်းမှာလဲကျွန်တော်တို့က JTK တွေလည်း installation လုပ်ပြီးသား NetBeans ဘာလို့ဆိုတော့ Eclipse IDE တွေ installation လုပ်ပြီးသားဖြစ်တဲ့အတွက်ဘာမှခက်ခဲမရှိတဲ့အတွက်ဒါကိုကျွန်မက installation လုပ်မပြတော့ဘူးပေါ့နော်နောက်ဆုံးပေါ့နော်ကျွန်တော်တို့ဒီ next နောက်ဆုံး finish ဆိုတာနဲ့ကျွန်တော် installation ပြီးသွားမှာเนาะလွယ်လွယ်လေးဖြစ်တဲ့ကျွန်မအဲ့ဒါမပြတော့အဲ့တော့ကျွန်မ download ကျွန်မ installation လုပ်ထားတဲ့နေရာလေးကိုတစ်ချက်သွားမယ်အဲ့တော့ကျွန်တော်ဒီမှာဆိုရင် Apache NetBeans IDE ဒီ icon လေးရလာမယ်ဒါလေးကိုကျွန်မဖွင့်လိုက်မယ်နော်အဲ့တော့ဒါလေးသုံးဖို့အတွက်ကျွန်မဖွင့်လိုက်မယ်ဟုတ်ပြီကဲဒါဆိုရင်ကျွန်တော်တို့ဒီ Eclipse IDE ကိုသုံးတုံးကအတိုင်းပဲဆိုတော့ဒီမှာဆိုရင်Eclipse IDE တော့ကျွန်တော် welcome page ပေါ့သူက step page ဒါလေးကိုကျွန်မပေးလိုက်ပြီဟုတ်ပြီနော်ဒါကကျွန်တော်ကျွန်မကြိုပြီးတော့ define လုပ်ထားတဲ့ project လေး
အဲ့တော့ဘာကြောင့်ပေါ့နော်ကျွန်မကဒီ Java Basis program တွေကိုတောင်းချောင်းစမ်းတော့ကြတော့ Eclipse IDE ကိုသုံးပြီးတော့ဒီ Java GUI program တွေကိုစမ်းတဲ့အခါကျတော့ဘာကြောင့်ကျွန်မ NetBeans IDE ကိုပြောင်းသုံးရတာလဲပေါ့နော်ဒါကြတော့ကျွန်တော်တယောက်နဲ့တယောက်ကမတူဒီတချို့ကကြတော့ဒီ Eclipse IDE ထဲမှာ Java GUI program တွေရေးရတာပို့ပြီးတော့နှစ်သက်တယ်တချို့ကကြတော့ဒီ NetBeans IDE ကိုသုံးပြီးတော့ရေးရတာပို့ပြီးတော့နှစ်သက်တယ်ပေါ့နော်ဘယ်ထဲမှာရေးအဆင်ပြေတယ်ဒါပေမဲ့ဆမကကြတော့ဒီ NetBeans IDE နဲ့ Eclipse IDE ကိုပေါ့နော် G1 program အတွက်ကြတော့ဆမကဒီ NetBeans IDE ကိုဆမပို့ကြိုက်လို့ပေါ့နော်သူ့ဒီ NetBeans IDE ကိုသုံးရတာပို့ကြိုက်လို့ဒါပေမဲ့ဆမတို့ဒီ Eclipse IDE ထဲမှာပဲဒီပေါ့နော် G1 Java program တွေကိုစမ်းချင်နေဆိုရင်တော့ဆမကပေါ့နော်ဒီနောက်ထပ်သင်ခန်းစာတစ်ခုဗီဒီယိုသင်ခန်းစာတစ်ခုတင်ပေးမယ်ဒါအဲ့ဒါကျတော့ဒီ Eclipse IDE ထဲမှာဒီ G1 program တွေကိုဘယ်လို run ရလဲအဲ G1 program တွေကိုအသုံးပြုလို့ရဖို့အတွက်ဆမတို့ဒီ plugin တွေကိုဘယ်လိုမျိုးထည့်ရလဲဒါတွေကိုဆမသင်ခန်းစာတစ်ခုအနေနဲ့ဆမတင်ပေးမယ်ဒါပေမဲ့ဆမက G1 သင်ခန်းစာတွေနဲ့ပတ်သက်ပြီးတော့ဆမတောက်လျှောက်သုံးမဲ့ IDE ကကျတော့ဘာကိုပဲသုံးမလဲဆိုရင်ဒီ NetBeans IDE ကိုပဲသုံးမယ်ဟုတ်ပြီနော်โอเคကဲဒါဆိုရင်ဆမနဲ့အတူတူပေါ့နော်ဒီသင်ခန်းစာမှာဆမဒီ GUI နဲ့ပတ်သက်တဲ့ပေါ့နော်သင်ခန်းစာတွေဘာမှဆမမပါဘူးလောလောဆယ်ဒီသင်ခန်းစာလေးကဆမဒီ NetBeans ကို download ဆွဲမယ်ပြီးရင် NetBeans ဘယ်လိုသုံးမလဲဆိုရယ်ဒီအတောင်းအလေးတွေပဲဆမပို့ချပေးမှာပေါ့နော်ဟုတ်ပြီကဲဒါဆိုရင်ဆမနဲ့အတူတူ project ကိုdefine လုပ်မယ်ဆိုရင် file ထဲကနေပြီးတော့ဘယ်ကိုသွားမလဲ new project ဟုတ်ပြီနော်အမှန်ပါဆမဒီမှာ Java with Maven Java with Gradle Java with ဒါတွေကကျတော့ဆမတို့ဒီနောက်ပိုင်း Java EE သင်ခန်းစာတွေကိုဆမပို့ချတဲ့အခါမှာဒါတွေကိုဆမပြန်ရှင်းပြ Maven တို့ Gradle တို့ဟုတ်ပြီနော်လောလောဆယ်ဆမ Java with and တွေကနေပဲဆမဘာကိုယူမလဲဆို Java application ဆိုတဲ့ project လေးကိုဆမရွေးလိုက်မယ်ပြီးရင် next ပေါ့နော်အဲ့ဒီမှာဆမကနေပြီးတော့ project name လေးပေးမယ် project name လေးကိုဆမ GUI project လို့ပေးလိုက်မယ်ဟုတ်ပြီနော် GUI project လို့ပေးလိုက်မယ်ပြီးသွားရင်ဒီမှာ project location ဆမdefine လုပ်လိုက်တဲ့ဒီ GUI project လေးက location ဘယ်နေရာမှာသွားထားမလဲအဲ့ဒီ location သွားထားမယ့်နေရာကိုဒီ browse button လေးကနေရွေးလို့ရပါတယ်ဆမကကျတော့ desktop ပေါ်က GUI workspace ဆိုတဲ့ folder ထဲမှာဆမကသွားပြီးတော့ဆမ define လုပ်တဲ့ project တွေသွားထည့်မှာအကယ်၍ကိုကပြောင်းချင်တယ်ဆိုတော့ဒီ browse button ကနေပြောင်းအောင်မယ် browse button ကနေပြီးတော့ကိုအသုံးပြုလို့တဲ့ folder လေးကိုဆမတော့ပြောင်းအောင်မယ်ဟုတ်ပြီနော်ဆမကတော့မပြောင်းတော့ဘူးဆမကပေးပါလေဒီ desktop ပေါ်ကဒီ GUI workspace ဆိုတဲ့ folder ထဲမှာဆမကdefine လုပ်တဲ့ project တွေကိုသွားထည့်မှာဟုတ်ပြီနော် okay ဒါဆိုရင်တခုအောက်မှာဒီပါတော့ create main class ပါတော့ဒီ main class ကိုdefault အနေနဲ့ define မလုပ်ဘူး define မလုပ်တဲ့အတွက်ဒါလေးကိုတစ်ဖြုတ်လိုက်မယ်ပြီးရင်ဒီမှာ finish button လေးကိုတစ်ချက်ရွေးလိုက်မယ်ဟုတ်ပြီဒါဆိုရင်ဒီ default package တွေရှိနေမယ်ပြီးရင် library တွေရှိမယ် library အောက်မှာလောလောဆယ်တော့ဘာ library မှထည့်ရသေးအခုရဲ့ဒီ default GTK ကဘာလဲဆိုရင်ဒီ GTK summary အရင် Eclipse IDE ကိုသုံးလုံးခဲ့မှာGTK summary ကို installation လုပ်ပြီးသားဟုတ်ပြီနော် okay ဒါဆိုရင်project နဲ့ define လုပ်ပြီးသားပြီဆိုရင်ဒီအခြေခံသင်ခန်းစာတွေတုန်းကပေါ့နော်အခြေခံ basis Java programming သင်ခန်းစာတွေတုန်းကဆိုင်ခဲ့တယ်လို့ပဲဒီ Java class file တွေကို define လုပ်မယ်ဆိုရင်ဒီ project နဲ့ကို right click ထောက်မယ်ပြီး new ထဲကနေပြီးတော့ Java class ပေါ့နော်အခုကဘာကိုစမ်းပြမလဲဆိုတော့ဒီ J1 program တွေကိုစမ်းမှာဖြစ်တဲ့အတွက်JFrame လေးတစ်ခုကိုJFrame class လေးတစ်ခုကိုdefine လုပ်ပြမယ်ဒီ Java class တွေကတို့ Eclipse IDE ထဲမှာ define လုပ်တတ်ပြီးသားဟုတ်ပြီနော်ဟုတ်ပြီဒါဆိုရင်ဒီ JFrame ဆိုတဲ့ဒါလေးရွေးလိုက်မယ်ပြီးရင်ဒီ class name လေးကိုကနေပြီးတော့JFrame demo 1လို့ပေးလိုက်မယ်ဟုတ်ပြီနော်ပြီးရင် package name ကိုဒီကနေပြီးတော့လဲတွားဆောက်လို့ရတယ်ဒီမှာလဲတစ်ခါတည်းဒီထဲမှာတစ်ခါရေးပေးလိုက်လို့ရတယ်အဲ့တော့အဲ့ဒီ package နဲ့GUI နှစ်စရေးလိုက်မယ် GUI package အောက်က EAC ပေါ့နော် exercise ပေါ့နော်ဒီအတိုင်းရေးလိုက်တယ်နော်ဒီ package နဲ့ပေးတာကအရင်တော့ပေးနေသေးတယ်ပဲဒီ project နဲ့ right click ထားပြီး new Java package ဆိုပြီးတော့ဒီ package နဲ့ပေးလိုက်ရတယ်နော်ဒါပေမဲ့အခုနောက်ကကျတော့တစ်ခါတည်းပဲဘာလုပ်လိုက်တာလဲပေါ့နော်တစ်ခါတည်းနေပြီးတော့ new Java JFrame ကိုလုပ်တဲ့မှာဒီ package name လေးကိုတစ်ခါတည်း define လုပ်လိုက်တာဟုတ်ပြီနော်ဒီမှာဒီ package name ကိုရွေးလိုက်ရတယ်နောက်ထပ် package name အသစ် define လုပ်လိုက်ရတယ်ဟုတ်ပြီနော် cancel လုပ်လိုက်မယ်ဟုတ်ပြီဒါဆိုရင်ဒီ JFrame လေးတစ်ခုကြာလာပြီအခုလိုမျိုးဒီ JFrame လေးကြာလာဖို့တကယ်တော့Java code တွေအများကြီးရေးရပါတယ်ဟုတ်ပြီနော်Java code တွေရေးရပါတယ်အဲ့ဒီရင်းနှီးတွေဘာတွေကိုတော့ဒီ module 2 သင်ခန်းစာတွေရောက်မှပြောပြပေးမယ်အခုရင်းနှီးတွေဘာလဲဘာမှမပြောသေးဘူး
အခုဒီမှာကြည့်မယ် soap ဆိုတဲ့ tab လေးရှိမယ်ပြီးရင် design ဆိုတဲ့ tab ရှိမယ်ပြီးရင် history ဆိုတဲ့ tab ရှိမယ်အဲ့တော့ကျွန်တော်တို့ကဒီ source ကိုသွားမယ်ဆိုရင်အခုနောက်ကဒီ design မှာဒီမှာပြထားတဲ့ J frame လေးကိုရေးထားတဲ့ကုတ်တွေကိုကျွန်တော်ဒီ source ထဲကနေသွားကြည့်လို့ရပါတယ်အခုဒီမှာပြောထားတဲ့ဒီ J frame လေးကြာလာဖို့တည်းရေးထားတဲ့ကုတ်တွေကိုကျွန်တော်ဒီ source tab ထဲကနေသွားကြည့်လို့ရပါတယ်ဒီကုတ်တွေကိုကျွန်မရေးထားတာမဟုတ်ဘူးကျွန်မအလိုလျောက်ရှိပြီးသား J frame ကိုကျွန်မယူသုံးလိုက်တာဟုတ်ပြီနော်ဟုတ်ပြီကဲတော့ဆက်ဒီ program လေးကိုကျွန်မ run လိုက်မယ်ဒီမှာ run button လေးနော် okay ကျွန်မ run လိုက်မယ်Given project not have main classes အဲ့နော်ကျွန်မဒါလေးကိုပြန်စမ်းကြည့်လိုက်ရမယ် okay ဒီမှာဆိုရင် oh sorryဆမကုနာဒီလိုမျိုးဖြစ်သွားတယ်နော်အခု J frame လေးတစ်ခုကြာလာတွေ့မယ်နော်ကျွန်တော်ဒီဒါကတော့ဆိုတော့ဒီ J frame လေးတစ်ခုကြာလာပြီ J frame မှာဆိုရင်ကျွန်တော်ဒီမှာဒီအပေါ်မှာလုံးဝ plain ဒီထဲမှာဆိုဘာစာမှမပါသေးဘူးအဲ့ဒီချိန်မှာကျွန်တော်ဒီ J frame ဒီညမှာကျွန်တော်ဒီ title လေးတစ်ခုတက်လိုက်မယ်ဟုတ်ပြီနော်ပြီးရင်အခုကျွန်မပိတ်လိုက်ပြီဟုတ်ပြီဒါဆိုရင်ကျွန်တော်ဒီ design မိုင်းကိုသွားမယ်အဲ့လိုမျိုးဒီမှာ J frame မှာ title တက်ဖို့ကျွန်မဒီကုတ်တွေတွေကနေကျွန်မကုတ်တွေကိုတိုင်းမရေးဘူးကျွန်မဘယ်ရောက်အသုံးပြရေးမလဲဆိုရင်ကျွန်တော်ဒီမှာဆိုရင်ဒီနေရာမှာပါတော့ကျွန်တော်2 box လေးပေါ့နော်palette ဆိုတဲ့2 box လေးတခုရှိတယ်အဲ့ဒီတဲကနေပြီးတော့ကျွန်တော်တို့ကဒီမှာဒါတွေကကျွန်မ module 2သင်ခန်းစာရောက်မှာကျွန်မဒီမှာဒါတွေကိုရှင်းပြပေးပါနော်အဲ့2 box လေးတခုရှိမယ်နောက်တစ်ခုဆိုတော့ဒီ properties ပေါ့နော် properties properties box ကပြောင်းနေတာဆိုကျွန်မဒီကနေသွားကြည့်လိုက်မယ် sorry window တွေကနေပြီးတော့ ID 2 step ကျွန်မဒီ properties လေးကိုခေါ်လိုက်မယ်ဟုတ်ပြီနော်Okay ကဲဒါဆိုရင်အခုကျွန်မကဒီမှာ J frame ရပေါ့နော်ဒီ properties လေးကိုကျွန်မတစ်ချက်ခေါ်လိုက်မယ်ဒီ property နဲ့ရရှိမှာပါလေ J frame properties ဟုတ်ပြီနော်အဲ့တော့ကျွန်မဒီ J frame မှာကျွန်မ title တက်မယ်နော် Okay ဒါကိုပေးလိုက်ပြီခုနလိုမျိုးဆိုတော့ဒီ properties 2 box လေးကပြောင်းနေတာပေါ့နော်ပြောင်းနေတယ်ဆိုတော့ဘယ်လိုသွားချအောင်လဲဆိုရင်ပုံမှန်ငကိုဒီနားမှာရှိပြီးသားအကယ်၍အခုလိုမျိုးပြောင်းနေတယ်ဆိုတော့ဘယ်လိုသွားချအောင်လဲဆိုရင်ကိုဆိုင်ရင်နဲ့ပေါ့နော်ဟိုဟာလေး click ဒီဟာလေး click နဲ့ပျောက်သွားတဲ့အခါမှာဆိုတော့ window ထဲကနေပြီးတော့အခုနကကျွန်မဘယ်လိုသွား ID 2 step ကနေပြီးတော့ဒီ properties ဆိုတာလေးကိုတစ်ချက် click လိုက်ဟုတ်ပြီနော်ဒီ properties မှာဘာ components မှမရှိသေးဘူးအဲ့တော့ကျွန်မကဘယ် properties ကိုဖွင့်မှာလဲ J frame ဆိုရင်ကျွန်မ J frame ကိုတစ်ချက် click လိုက်မယ်ပြီးရင် properties ကိုသွားလိုက်ဆိုရင်ဒီ property က J frame နဲ့ပတ်သက်တဲ့ properties ပေါင်းလေးကြာလာမယ်အဲ့ဒီအချိန်မှာကျွန်မဒီ J frame မှာကျွန်မဒီ title လေးတက်ရှင်တာဖြစ်တဲ့သူ့ရဲ့ property ထဲမှာဒီ title တွေ့မယ်နော်ဒီနေရာမှာကျွန်မ title ကို hello လို့တက်လိုက်ဟုတ်ပြီကဲ enter လေးခေါက်လိုက်မယ်ပြီးရင်ကျွန်မ run ကြည့်လိုက်မယ်ဟုတ်ပြီနော်ကျွန်မ run လိုက်မယ် okay ဒါဆိုရင်ကျွန်မရဲ့ဒီ J frame မှာပါလာလဲ hello ဆိုတဲ့ title လေးပါလာတာဟုတ်ပြီနော်ဒီလိုမျိုး hello ဆိုတဲ့ title လေးပါလာဖို့အတွက်ကျွန်မကုတ်တင်နေရေးတာမဟုတ်ဘူးเนาะကျွန်မဒီသူ့ရဲ့ငကို ID ရဲ့ရှိပြီးသား tool state တွေကနေကျွန်မယူသုံးလိုက်တာဟုတ်ပြီเนาะဒါတွေကိုဥပမာပေါ့ကျွန်မကဒီနောက်ပေါ့เนาะသင်ခန်းစာတွေပို့ချတဲ့အခါမှာဒီ hello ပေါ်ဖို့ဆိုတော့ဒီကုတ်ကဘယ်လိုရေးရလဲဒါလေးတွေကိုကျွန်မဒီသင်ခန်းစာတွေပို့ချတဲ့အခါမှာကျွန်မဒါလေးကိုအသေးစိတ်ပြန်ပြောပေးမယ်ဟုတ်ပြီเนาะအခုကျွန်မအခုကဲဒါဆိုရင်နောက်ထပ်ပေါ့เนาะကျွန်မဒီ J frame ပေါ်မှာသူ့ရဲ့ဒီ palette ဆိုတဲ့ဒီ two box တွေကနေကျွန်မ button လေးတစ်ခုထည့်လိုက်မယ် button လေးကို select မှတ်မယ်ပြီးရင်ဒီလိုဆွဲချလိုက်မယ် okay ရမယ်နော်ကဲဒါဆိုရင်ကျွန်မကဲဒါလေးကိုကျွန်မခုနကပြန် run လိုက်မယ် right click run file okay ဒါဆိုရင်ပါရည်လေ button လေးတစ်ခုပါလာပြီတွေ့လားရမယ်နော်အဓိကဒါကျွန်မပါပြချင်တာလဲဆိုတော့ဥမာအခုနကပေါ့နော်ဆိုတော့ဒီ properties box လေးကိုခေါ်ရဲဆိုရင်ကျွန်မကဒီ J frame properties box ကိုခေါ်ချင်တယ်ဆိုရင် J frame လေးကို select မှတ်မယ်ပြီးရင် properties မှာဘာဖြစ်သွားလဲ J frame properties လောက်မှာပေါ့ကျွန်မဒီ buttons နဲ့ပတ်သက်တဲ့ properties box လေးကိုခေါ်ချင်တယ်ဆိုရင်ဒီ button လေးကို select မှတ်မယ်ပြီးရင်ဒီ properties box လေးကိုတစ်ချက် click လိုက်မယ်အဲ့ဆိုရင်ကျွန်မဒီမှာဆိုရင်ကျွန်မဒီမှာ tab ဆိုတာ button ရဲ့ name လေး button ရဲ့စာသားလေးကဘာလဲ J button 1ဒါကိုကျွန်မပြောင်းလို့ရပါတယ်ကျွန်မ okay လို့ပြောင်းလိုက်မယ်ဟုတ်ပြီနော် okay လို့ပြောင်းလိုက်မယ်ကဲဒါဆိုရင် okay လို့ပြောင်းလိုက်ပြီဟုတ်ပြီဒါလေးကိုကျွန်မပြန် run လိုက်မယ် run as နော်ကဲဒါဆိုရင်ကျွန်မဘာလို့ဖြစ်သွားလဲ okay ဆိုပြီးဖြစ်သွားပြီ
ရမယ်နော်အဲ့တော့အဓိကဆမကပေါ့နော်ဒီ module 2ရောက်လို့ရှိရင်ဆမကတရားတွေကစမ်းပြတော့မှာဖြစ်တဲ့အတွက်အဲ့ဒီအချိန်ကြောင့်လို့ရှိရင်ကျွန်တော်ဒီ source ဆိုတာပါလဲသိရမယ် source ဆိုတာကြတော့ဆမဒီမှာဆမရေးလိုက်တဲ့ပေါ့နော် button တွေ keyframe တွေရဲ့ဘယ်လိုရေးရလဲဆိုတော့ code တွေကဒီ source ထဲမှာဆမတို့တွားကြည့်လို့ရမယ်ဟုတ်ပြီနော်ဟုတ်ပြီကဲဒါဆိုရင်ဒီ code ကျမတို့ကခုက design ဘိုင်းကနေခေါ်တော့နော်ကိုတိုင်း code ကတစ်လုံးမှမရေးဘူးနော်အဲ့တော့ကိုတိုင်းမရေးပြင်မဲ့ဒီလိုမျိုး button လေးကြားလာဖို့ဒီလိုမျိုး frame လေးကြားလာဖို့ code ကိုဘယ်လိုရေးရလဲလို့ဆိုတော့သိချင်တယ်ဆိုရင်ဆိုတော့ဘယ်ထဲမှာတွားကြည့်မှာလဲဒီ source ထဲကနေတွားကြည့်ရမယ်မှတ်ထားမယ်နော် source ထဲကနေတွားကြည့်ရမယ်ဒါတွေကဆိုတော့ module 2ရောက်လို့ရှိရင်မပြောတော့ဘူးဆိုတော့တောက်ထောက်တွေပဲဆန်းပြတော့မယ်ကဲဥမာ design ဘိုင်းကိုတွားမယ်ဆိုရင်ဆိုတော့ဒီမှာ design ဘိုင်းအဲ့ဒီမှာဆိုတော့ဒီ keyframe ထဲမှာဆိုတော့ပေါ့နော်GUI နဲ့ပတ်သက်တဲ့ component တွေကိုကြိုက်တာထည့်လို့ရတယ်အဲ့ဒီလိုထည့်ဖို့ဆိုရင်ကျွန်တော်ဘယ်လိုသွားရမှာလဲဒီ palette ဆိုတဲ့ဒီ pause လေးကိုတစ်ဆက်ကလစ်မယ်ဟုတ်ပြီနော်အဲ့ဒီမှာကျွန်တော်တို့ကိုအသုံးပြုခြင်းတော့ဘာလို့ဒီ GUI နဲ့ပတ်သက်တဲ့ components တွေကျွန်တော်တို့သုံးလို့ရမယ်ဒါကတစ်ချက်နောက်တစ်ချက်ကကိုအသုံးပြုတဲ့ components တစ်ခုချင်းစီက properties window လေးကိုသွားခြင်းနဲ့ဆိုရင်ကိုသွားခြင်းကိုဘာလို့ property window ကိုကြားခြင်းနဲ့ပေါ့နော် components လေးကိုတစ်ချက်ကလေးမယ်ဆမ JFrame နဲ့ပတ်သက်တဲ့ property ကိုကြားချင်တယ်ဆိုရင်အခုလိုမျိုးဆမ JFrame လေးကို select မှတ်မယ်ပြီးရင်ကျွန်တော်ဒီမှာ properties box လေးကိုတစ်ချက်ကလေးလိုက်မယ်ဒါဆိုရင်ဒီ property ရဲ့ title မှာ JFrame နဲ့ပတ်သက်တဲ့ property ဒီမှာရှိတဲ့အကြောင်းအရာတွေကိုဆမဒီ module 2သင်ခန်းစာကြောင်းမှာပြောပြမယ်ဟုတ်ပြီကဲဒါဆိုဆမဒီ button နဲ့ပတ်သက်တဲ့ properties ပေါင်းလေးကိုလိုချင်တယ်ဆိုရင်ဒီ button လေးကိုတစ်ချက် select မှတ်မယ်ပြီးသွားရင်ဒီဘက်ကပေါ့နော်ဒါဆိုရင် button နဲ့ပတ်သက်တဲ့ properties ပေါင်းလေးကြာလာမယ်ရမယ်နော်အကယ်၍မြန်ဆိုတော့ဒီ properties box တွေဒီ palette box တွေပေါ့နော်ပြောင်းနေရဲဆိုရင်ကျွန်တော်ဘေးတွေကနေတွားရမှာလဲတစ်ခါတည်းပဲမှတ်ထားမယ် window တဲက IDE tools တဲကနေပြီးတော့ကျွန်တော်ဒီမှာဒါတွေကိုကျွန်တော်ကပေါ့နော် shortcut key သုံးမယ်ဆိုရင်เนาะကျွန်တော်ကကိုမှတ်ထားပါ control ရဲ့ shift ပြီးရင်ကျွန်တော်ဒီအင်္ဂလိပ်စလုံး8ပေါ့နော်ဒီ3ခုတွဲပြီးတော့နှိပ်လိုက်တယ်ဆိုရင်လည်းဒီ palette ဆိုတဲ့ဒီ box layer two box layer auto ကျလာလိုက်မယ်ပြီးရင်ကျွန်တော် property bar ကိုရှာတင်တယ်ဆို control shift 7ဒီသုံးလုံးကိုတွဲပြီးတော့နှိပ်လိုက်တာနဲ့ဒီ properties box layer auto ကျလာမယ်ဒါကကျတော့ shortcut key 3နေပေါ့နော်ဟုတ်ပြီကဲဒါဆိုရင်ကျွန်မကဒီ module 2သင်ခန်းစာရောက်မှာဒီ button တွေကဘယ်လိုမျိုးဘာကြောင့်ဒီလိုဒီ keyframe တွေဒီ button တွေနဲ့ပတ်သက်တဲ့အသေးစိတ်ကိုကျွန်မကဒီ module 2သင်ခန်းစာရောက်မှာဆက်ပြီးတော့ကျွန်မကပို့ချပေးမယ်ကိုဒီမှာဥပမာပေါ့ကဲကျွန်မဒီနေရာမှာနောက်ထပ်ပေါ့နော်ကျွန်မ define တစ်ခုလုပ်ပြမယ်ဥပမာပေါ့ right click menu တွေကနေတော့ Java class ဆိုရင်လည်းအတူတူပါပဲကျွန်တော်တို့ class ဆိုရင်ဥပမာပေါ့ဒါကကျွန်မအလုပ်လုပ်မယ်ပေါ့ work team ပေါ့နော်ဥပမာကျွန်မ work team finish ပေါ့နော်ဆိုတော့ဒါပုံမှန်အတိုင်းပဲဆိုတော့ဒီ web team ဆိုတဲ့ class လေးတခု define လုပ်တာဟုတ်ပြီနော်ဒါ class ကို define လုပ်ပြတာပြီးရင်ဒီထဲမှာနောက်ထပ်နောက်ထပ် JFrame တခုပေါ့နော် define ထပ်လုပ်မယ်ဆိုရင်လည်းဘာကိုပဲရွေးရမှာလဲဆိုရင်ဆိုတော့ဒီ JFrame နဲ့အခုနလိုပဲဆိုတော့ JFrame နည်းလေးပေးမယ် JFrame demo 2ပေါ့နော်ပြီးသွားလို့ရှိရင်ဆိုတော့ပါပေါ့ package နေရာလဲဒါပဲပေါ့ပြီး finish ပေါ့ဒါဆိုရင်နောက်ထပ် JFrame တခုရလာမှာဟုတ်ပြီနော်ကဲဒီ JFrame လေးကိုစမ်းချင်တယ်ဆိုဒီပေါ့နော် Java JFrame 2ကို right click ထားမယ်ပြီးရင်သူ right click ထားပြီးရင် run file ပေါ့ကဲဒါဆိုသူနဲ့ပတ်သက်တဲ့ JFrame လေးကြာလာဟုတ်ပြီနော်အဲ့တော့ဆမကပေါ့နော်ဒီသင်ခန်းဆောင်ဆမဒီမှာနေရလိုက်ပြီဘာဖြစ်လို့လဲဆိုတော့ဒီသင်ခန်းဆောင်က only ဒီပေါ့နော် NetBeans IDE ကိုဘယ်လိုသုံးရမလဲဆိုတဲ့အကြောင်းအရာလေးကိုပို့ချပေးတာဖြစ်တယ်ဆမနောက်ထပ် module 2ရောက်မှဒီဆမကဒီဟောပေါ့နော်ဒီ IDE နဲ့ပတ်သက်တဲ့သင်ခန်းစာတွေဆမmodule 2ရောက်မှအသေးစိတ်ဆမရှင်းပြပေးမယ်ဟုတ်ပြီနော်အဲ့တော့ဆမရဲ့ဒီနောက်ထပ်တော့သင်ခန်းစာတွေကိုဆမပို့ချပေးမယ်နောက်ထပ်သင်ခန်းစာတွေလေ့လာခြင်းနဲ့ဆိုရင်ဆမရဲ့ဒီ plmyanmar channel တွေကို subscribe လုပ်ထားပေးကြပါအားလုံးကျေးဇူးတင်ပါတယ်